မနေ့တုန်းက St. Simon's Island ကိုသွားကြတယ်မမီးတို့ကအတွင်းလမ်းကနေသွားတာဆိုတော့တနာယူ55မိုင်ပဲမောင်းလို့ရတယ်နောက်မနေ့ကမြူတွေတအားကျနေတော့မောင်းတာနည်းနည်းနှေးသွားတယ်ဒါကြောင့်မလို့တနာယူခွဲလောက်ကြာမှရောက်တာ Beach ကိုမနေ့7နာရီခွဲမှရောက်တယ်အင်္ဂါနေ့ဖြစ်နေတဲ့ခါကျတော့လူကတော်တော်ရှင်းနေတာကြည့်ရတာပုံမှန်လမ်းလျှောက်လေးရှိတဲ့လူကြီးပိုင်းနေရဲ့သူတို့ခွေးလေးတွေရဲ့ကိုပဲတွေ့ခဲ့ရတယ်ဖက်နဲ့မပါပဲနဲ့လမ်းလျှောက်ရတဲ့အရာသာလေးတော်တော်ကောင်းနေဒါကတော့တသားနဲ့မိမိပါသမီးလေးအပြင်မထွက်ရတာအတော့ကိုကြာနေပြီ beach မှာလွတ်လွတ်လပ်လပ်ပြေးဆော့ပါစေဆိုပြီးတော့သွားခဲ့ကြတာဒါကတော့တားလေးရှူရှူပေါက်ချင်လို့ခြုံတိုးဖို့ချောင်းနေတာ beach မှာတွေ့ခဲ့ရတဲ့ခွေးကြီးခွေးငယ်စိုက်မျိုးစုံဟာ friendly ဖြစ်တယ် nice ဖြစ်တယ်ဒါသူများခွေးလေးတွေပြေးလွှာမြူတူပျော်ပါပြီးတော့ကစားနေကြတာမမီးရဲ့ခွေးလေးတွေတသားနဲ့မိမိရတော့လေ social skill မကောင်းကြဘူးသူများခွေးတွေကိုမြင်လို့ရှိရင်ဟောင်ကျင်တာမျိုးပါမျိုးရှိတယ်ဒါသမီးလေးလူကြီးတွေနဲ့အတူတူမလျှောက်ဖဲနဲ့ဟိုးခြုံပုတ်ဒီဘက်ကိုချော်တော့ငေါ့ဖို့ကြိုးစားနေတာအဲ့ဒါမင်းပြန်ပြီးတော့ထိန်းနေရတယ်သသားနဲ့မိမိကိုငငယ်တုန်းကလေပြောစကားနားထောင်အောင်လို့ဆိုပြီးတော့1 2 3နဲ့ကျင့်ပြီးတော့ထိန်းပေးခဲ့တာအဲ့တော့3မှာသူနားမထောင်ဘူးဆိုလို့ရှိရင်ငငယ်တုန်းကတော့အရိုက်ခံရတယ်အခုတော့မရိုက်တော့ပါဘူးတိုးတော့လေသူ့ကိုအတန်မာမာလေးနဲ့တော့စူပေးနေရတော့သူတို့ပါပါကလေလုံးဝမစူဘူးမမီးဆိုရင်လည်းမကြိုက်ဘူးကလေးကိုမအောင်နဲ့ကလေးကိုမငေါက်နဲ့အဲ့လိုအမြဲထိန်တာအဲ့တော့သူတို့ကပပောက်ကိုတော့လုံးဝမကြောက်ဘူးမမီးတို့ရောက်တဲ့ချိန်က၈နာရီခွဲနေအပူချိန်ကမပြင်းသေးဘူးလေလည်းအရင်မတိုက်ဘူးလမ်းလျှောက်လို့တော်တော်ကောင်းခဲ့တယ်လဲယူသွားတဲ့ခါကျတော့သမီးလေးသူပြေးချင်သလောက်ပြေးမောပြီဆိုရင်လှဲတဲ့ကောက်ထည့်ထားလိုက်တယ်ဒါသမီးလေးဟိုးဝေးဝေးမှတွေ့ရတဲ့ Elzation ခွေးကြီးနဲ့ Terrier လေးတစ်ကောင်ကိုသွားပြီးရောတော့ရှိလုပ်နေတာဟိုးခဝေဝေးတဲ့တောင်မှာပယ်လီကန်ငှက်တွေနဲ့ဇင်ရော်တို့ရှိတယ်။သိဝေလုံတော့တခြားပါငှက်တွေရှိလဲကောင်းကောင်းမမြင်ရဘူး။မနေ့9:45မှာပြန်ခဲကြပြီ။ဒါကလေစောဖမ်မတ်တို့အပင်သူ့ရဲ့အသီးကဆေးပဲဝင်တယ်လို့ပြောကြတယ်။ prostate ကြီးတာကိုတက်တာပျောက်ကင်းစေတယ်လို့ရေးကြတယ်။ဒီအနွယ်ပင်လေးတွေးတော့လေကင်းမုံသေးပင်နဲ့တူလိုက်တာဆိုပြီးတော့အသီးလေးတချို့ကိုခူးလာခဲ့တယ်။အင်းရောက်တော့ထချမ်းခွဲကြီးတော့လေတကယ်ကင်းမုံသေးလေးအရသာလဲကောင်းတယ်ဒါပေမဲ့အခွန်ကနည်းနည်းကျန်းတယ်အလေသွားကြမယ်ဆိုလို့ရှိရင်မမီးတို့သွားတော့ကားပါကင်လုပ်လို့ရတဲ့နေရာလေးနှစ်ခုတွေ့ခဲ့တယ်။တစ်ခုကတော့ 15th Street မှာအဲ့ဒီမှာဆိုရင်20လောက်ပဲရပ်လို့ရမယ်။နောက်တစ်ခုက 1st Street အဲ့နေရာတော့ကားပါကင်အရန်ကျေတယ်။ကားအများကြီးရပ်လို့ရတယ်။ weekend မှာသွားမယ်ဆိုရင်တော့ကားပါကင်နေရာတော်တော်ခက်ပါလိမ့်မယ်။